မင်္ဂလာပါရှင် Active News Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးမယ့်နောက်ဆုံးရသတင်းတွေကတော့ NLD ပါတီကရွေးချယ်ထားသောဒုတိယသမ္မတ Henry Bentley ကိုဂျန်ဘက်စေယုံဆွေးနွေးပူးပေါင်းဆောင်ရွက်တာကြောင့်ပါတီဝင်ပြန်မထုတ်ပေးနေခြင်းကြောင့်အခုပထမဆုံးသတင်းတစ်ပုဒ်အနေနဲ့တင်ဆက်ပေးမှာဖြစ်ပါတယ်အမျိုးသားဒီမိုကရေစီဖွဲ့ချုပ် NLD ပါတီကရွေးချယ်ထားသောဒုတိယသမ္မတ Henry Bentley ကဂျန်ဘက်စေယုံဆွေးနွေးပူးပေါင်းဆောင်ရွက်တာကြောင့်ပါတီဝင်ပြန်မထုတ်ပေးလိုက်ကြောင်းNLD ကတရားဝင်ထုတ်ပြန်ကြေညာပါတယ်2016-2021လွှတ်တော်သက်တမ်းကာလအတွင်း NLD ပါတီကယုံကြည်စွာတာဝန်ပေးမှုဖြင့် NLD လွှတ်တော်မဲ့ဦး Henry Bentley ဟာဒုတိယသမ္မတဖြစ်ခဲ့တော်လဲစကုကပြည်သူလူထုကိုအချမ်းဖက်နှိပ်စက်ဖန်ဆီးတက်ပြက်လျက်ဆေးရဆွေးမှုပေါင်းများများစွာကိုကျူးလွန်နေတဲ့အာနာလူစေအုပ်စုနှင့်ဇူလိုင်လ31ရက်နေ့တွင်ပူးပေါင်းဆောင်ရွက်ခဲ့ကြောင်း NLD ပါတီရဲ့ထုတ်ပြန်ချက်တွင်ဖော်ပြထားပါတယ်ဒါကြောင့်ဩဂတ်စတာ6ရက်နေ့NLD ဘဟုလုံးကော်မတီက Henry Bentley ကိုပါတီဝင်ဖြစ်မှထုတ်ပေးရင်အများသို့တူစီဝေးပြင်ဆုံးဖြတ်ခဲ့ကြကြောင်းဦး Henry Bentley ကပြည်သူဆန္ဒအဖွဲ့သားအဓိကထားကောင်းတဲ့ဘောဆောင်ရရသည်ပါတီရဲ့ရွေးချယ်များနဲ့ခြားမထားသောမူဝါဒများကိုလိုင်နာဆောင်ရွက်ပါမယ်လို့ဂရိတ္တစာပြုထားတဲ့ပြီး2020ခုနှစ်ထွေထွေရေကောက်ပွဲရလဲရပါတီကိုစားပြုမျိုးသားလွတ်တော်ကိုယ်စားလှယ်တဲ့ဦးနေနဲ့မဲဆန္ဒရှင်ပြည်သူလူထုရဲ့ဆန္ဒကိုအလေးနဲ့ထားဆောင်ရွက်ပါမည်ဟုသောပြည်သူလူထုထံပေးအပ်ထားသောဂရိတ္တစာများကိုလည်းချိုးဖောက်လိုက်ခြင်းကြောင့်ဦး Henry Bentley ကအမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီဝင်ဖြစ်မှထုတ်ပေးလိုက်ခြင်းဖြစ်ကြောင်း NLD ကတရားဝင်ကြေညာပါသည်။နိုင်ငံတော်တစ္ဆာဖောက်ဖျက်ပုံငန်းမှုကျူးလွန်ခဲ့တဲ့ဂျန်ဖက်စစ်ကောင်ဆောင်မယောင်နိုင်ရဲ့အာဏာသိမ်းမှုကိုမြို့သားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌနဲ့ဒီမိုကရေစီများပါဝင်ဘိုးလုံးမှုဆောင်ဖွဲ့ဝင်9ဦးလိုမှကိုယ်တိုင်ဆန့်ကျင်လာကြောင်းမတရားဖန်ဆီးခံနေရတဲ့ဤသူအစင်းစင်သောပါတီဝင်များပြားတို့ဟာလေအကျဉ်းထောင်တည်တည်တွင်မတရားဖန်ဆီးချုပ်နှောင်ခံရကြဘိုးလုံးမှုဆောင်ဖွဲ့ဝင်ဦးညံဝင်ဟာလုံလောက်သောစေကူသားခွင့်များရှိတဲ့အတွက်အကျဉ်းထောင်တွင်ကြာဆုံးခဲ့ရကြောင်း NLD ပါတီရဲ့ကြေညာချက်တွေဖော်ပြထားပါသည်ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းကြောင့်အားတော့ရေးမြူနယ်ဆင်ရွာတွင်ပြည်သူလူထုကိုညံမဲနှိပ်စက်နေတဲ့ပြူစောဒီအဖွဲ့ပစ်ခဲ့ခံရပြီးပြူကောင်းဆောင်ဖြစ်သူပါဝင်သုံးဦးတည်ဆုံတဲ့သတင်းကြောင့်အားကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါသည်မွန်ပြည်နယ်ရေမြူနယ်ဆင်ရွာတွင်ပြည်သူလူထုညံမဲနှိပ်စက်နေတဲ့ပြူစောဒီဖွဲကိုပြည်သူ့ကာကွယ်ရေးတပ်မတော်ပျောက်ကြားတပ်ဖွဲ့ကပြစ်ခဲ့ရသောတေဆုံကြောင့်ဆိုပါပျောက်ကြားတပ်ဖွဲ့မှတာဝန်ရှိသူကပြောကြားပါရယ်ဩဂတ်စတာ9ရက်နေ့နနေ့ချိန်မိနစ်30ချိန်အစင်ကြီးဟောမှပြူစောဒီခေါင်းဆောင်ဤဝေဦးဆောင်ဖွဲ့ဟာတပည့်ရေးဆိုင်ထိုင်နေစဉ်မွန်နယ်တနင်္သာရီဘက်တွင်စီရေးလှုပ်ရှားနေတဲ့ PDF ပျောက်ကြားတပ်ဖွဲ့ကဝင်ရောက်ပြစ်ခဲ့ခဲ့ကြောင်းပြစ်ခတ်မှုကြောင့်ပြူစောဒီခေါင်းဆောင်ဤဝေပါဝင်သုံးတေဆုံပြီးသုံးထိခိုက်တဲ့အရာရှိခဲ့ကြောင်းလည်းသိရှိရပါတယ်။ရေမြူနယ်ဆင်ရွာမှာပြည်သူလူထုကိုနှိပ်စက်ညှဉ်းပန်းဆက်ကြီးကောင်းဆိုးသွမ်းနေတဲ့ပြူစောဒီဖွဲ့ဝင်ကိုဝင်ပစ်တာမှာပြူစောဒီကောင်းဆောင်ရီဝေပါဝင်သုံးဒေသုံးထဲရရခဲ့ပါတယ်လို့ပြောင်းစားတပ်ဖွဲ့မှတာဝန်ရှိသူကဆင်ပြပါတယ်။ပြည်သူများကိုဖိနှိပ်ဒုက္ခပေးနေတဲ့စစ်ကောင်စီနဲ့ပြူစောဒီဖွဲ့များကိုမြည်သည့်နေရာမစိုးတိုက်ခိုက်မှာဖြစ်ပြီးပြည်သူများအနေနဲ့ခဝေဝေးနေကြရင်ပြည်သူကောင်းဝေးပြောင်းစားဖွဲ့ကောင်းဆောင်ကတီးပြီးပြောဆိုထားတာပဲဖြစ်ပါတယ်။ဆလဘီတင်ဆက်ပေးမယ့်သတင်းကြောင်းအားကတော့ဟိုင်းကြီးကျွန်းရေတက်စကန်စစ်ကောင်စီတပ်သား3ဦးထွက်ပြေးတဲ့သတင်းကြောင်းအားကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။ ERI တိုင်းငပူရောမြို့တွင်ဟိုင်းကြီးကျွန်းမြို့ရှိစစ်ကောင်စီရေတက်စကန်မှတပ်သား3ဦးဩဂတ်စတာပထမဘက်တွင်ထွက်ပြေးသွားကြောင်းဒေသခံများထံမှသိရပါတယ်။ထွက်ပြေးသွားတဲ့တပ်သား3ဦးစစ်ကောင်စီတပ်ကမြို့ဝင်ထွက်ခိတ်များနဲ့ရေချောင်းခီထွက်ပေါက်များတွင်ပိတ်ဆို့ရှာဖွေမှုများပြုလုပ်နေကြောင်းဒေသခံများကပြောကြားပါတယ်။ထွက်ပြေးသွားတဲ့တပ်သား3ဦးစစ်ကောင်စီကမြို့ဝင်ထွက်ခိတ်များရေချောင်းခီထွက်ပေါက်များတွင်ပိတ်ဆို့ရှာဖွေနေကြောင်းဒေသခံများကပြောကြားပါသည်။စပြီးရေလမ်းကသွားတဲ့တင်မော်တွေကိုစစ်တာ၄ရက်နေကထင်းနေ။အဲဒီကောင်တွေပြေးတယ်နေတော့မသိဘူး။စစ်တာကတော့ခုရက်ထဲတော့ဆိုးနေတယ်လို့ဒေသခံမျိုးသားတဦးက ERI Time သတင်းဌာနကိုပြောကြားပါသည်။ထွက်ပြေးလို့မြောက်သွားတဲ့စစ်ကောင်စီတပ်သား3ဦးမြို့ဝင်ထွက်ခိတ်များနဲ့ရေချောင်းခီများတွေမှာပိတ်ဆို့ရှာဖွေနေပြီ။ကျေးရွာများတွင်လည်းလိုက်လံစားဝေးနေကြ၎င်းမှာဆက်လက်ပြကြပါရယ်စစ်ကောင်စီတပ်သား3ရင်ထရင်မြင်းနဲ့လက်နက်တွေပါပါပါဆိုသည်ကိုကျေးရွာအုပ်ချုပ်ရေးမှူးများမပြောဘဲတရင်ဟုတ်ကလိုက်လံစားဝေးမှုများပြုလုပ်နေကြောင်းဒေသခံများကပြကြပါရယ်ဆက်လက်ပြီးတင်ဆက်ပေးမယ့်တရင်ကြောင်းကတော့ Best Century Travel and Tour Company တို့များတိုက်ခဲရသူများတွေဖမ်းမိလို့စစ်တပ်ကပြောကြားတဲ့တရင်ကြောင်းကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါရယ်ရန်ကုန်တိုင်းဗုဒ္ဓထောင်မြို့နယ်9ရက်ခွဲ52လမ်းမဟာဗန္ဓုလလမ်းနဲ့ကုန်သေးလမ်းကြားအမှတ်29မြင်းကြီးတက်ကြီး Best Century Travel and Tour Company ဒီကနေ့ညနေပိုင်းကသတင်းတိုက်ခိုက်ရရဒ
Chamia Liu Neto, Pansi Yami Lu Triya Shivari, Orkastashi, Yeni Townai Winting Sign Dream Winner Shiu Chinese, 7 8293 Fort Khan and Muta Tony, Mutamita Yalabi, Show Chamio Pistro Trene Bibi, Show Dream Pine Tetarin with a thing tonga Ulu Yu Tanger up your body, Chiari Lama, Lani Aluri Tire, Kani Labi, Shong and Ethan and Bibi, Pasanri Lutare Lutare, Sedane Yegari Lay Yangiri, Lurido Tika Mide Matabu, Yose, Changi Pitaralu, Sequeni Ditu Jayuga Pitavari, The Nepia Pau to Miata Mupiwagi Dina, Sigansiga Peso Shabuya, Sobaga, Umiango Muni, Eti Mipa Manyani Tauna, Joga Pesi Yami Gabi, Luyu Tarin with a thing Tangayane do, Muta no, Muta Mito go Pesi Yami Gabi, Muta to Lumiani de Lusovari, Pesi Yami Dumyama, Lainaya Munini, then a Sadani Ve Achi, at the Satani Ve Lamentone, at then a Satani Ve, Mayiro Tongo. ဖြစ်တော်တလဲကြည်ရင်တခုသူများတို့ယူသွားတဲ့ငွေကြေးသိန်းချောင်း900လို့စစ်တပ်ကထုတ်ပြန်ထားတာပဲဖြစ်ပါတယ်ဆလဘီတင်ဆက်ပေးမယ့်သတင်းစာအကတော့အုတ်ခိုရီယာမြို့သက်ခေယာ၏လောင်ရွယ်လာတဲ့စစ်ကောင်စီရဲ့ရဲကောင်နဲ့စစ်ကားတမ်းမှန်ဆွဲတက်ခဲ့ကြပြီးရသက်သားနှုတ်ထင်ရရတဲ့သတင်းစာအကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်ပကူတိုင်းနောက်ချက်တာယာရီခိယာရဲ့ဖုံမျိုးနဲ့တမ်းမင်ကုန်
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဇာတ်ကြောင်းအုပ်ဖို့ကတနက်ပြည့်ပြည့်တက်ခဲ့ကြအောင်ဆိုပါဖွဲ့တန်းကနေတရားပါတယ်။ရှားရင်အုပ်ချုပ်ရေးမှုကြောချာ၎င်းနေရွေးတနက်ပြည့်ပြည့်တက်ခံရပြီ။တေဆုံးသူရဲ့လာငူလာရောက်ယူဆောင်နေစေခါနေစကားကိုချမ်းမြေငုံရွာနဲ့တင်မြွာချားရင်းဆောင်ကမိုက်ဆွဲတက်ခဲ့ခြင်းဖြစ်ပြီးစေခါမိုင်းတဲတဲထိမဲရေးတဲ့သားနှုတ်ထရရရှိခဲ့ကြောင်းလည်းတရားပါတ
ဆက်ကြည့်ရေကိုပြနေတယ်။နေတဲ့ကြောက်ကူကိုဆိုတာလေစီရီယန်ဒူနာပြုစရာမှာကိုမရင်ချင်းပြီးတက်တဲ့ဖွဲတဲ့ပါနေတယ်လို့သိရတယ်။အရင်အုတ်ချုပ်ရေးမှုမျိုးဝင်ကလေအရှင်ခရယာမှာကြောက်လို့တင်းချောင်းနေတယ်။အရင်ကဆိုတကူသူ့အိမ်မှာပါဆောင်ခေါ်ထားတာကြောက်လို့ပီဒီအက်ချက်ရင်တုံးရှစ်တုံးညာနဲ့တရေးတာဝန်ရဲ့တူကအေရီတိုင်းတင်ထားနာအုပ်ပြချသွားတယ်။ရိုင်းမှုကြောချာစစ်ကောင်စီအတွက်ဝင
ပေးခြင်း PDF စကန်နေရာများကိုတင်ပေးခြင်း CDM တူနာပြုဆရာမမမေဇွန်မိုးနဲ့ PDF ရေပေါ်နယ်ကိုဖန်ဆီးတက်ဖြတ်ရရင်စစ်ကောင်စီတပ်သားများနဲ့ဒူတီကောင်ဆောင်ခဲ့ခြင်းများကြောင့်ပြစ်ခတ်ခဲ့ခြင်းဖြစ်ကြောင်းမြန်ပြကြတပ်ဖွဲ့အုပ်ဖို့ကထုတ်ပြန်ထားပါတယ်အုပ်ဖို့မျိုးနေပြီးပြည်ခဲ့တဲ့ဇူလိုင်လ6ရက်နေ့ကလည်းဝိုင်းကျွာနေရတသာတန်ထေဦးဆိုသူရဲ့ရောက်ခရီးဖြစ်သူစကောင်စီတရင်ပေးဦးဆိုသူဦးဆိုမြင့်မှာနေတွင်၌ရှိနေစဉ်ပြသက်ခံရကြောင်းဒေသခံများထံကသိရပါရဲ့ရှင်။တရင်တင်ဆက်မှုကိုခေတ္တခဏရနာဝင်ပြုပါရှင်။နောက်ဆုံးရတရင်တွေကိုချိန်နဲ့တပြေးညီတင်ဆက်ပေးမှာဖြစ်တဲ့အတွက်ကျမတို့ channel လေးကိုဆောင်မြောကြည့်ချူနာဆင်အားပေးကြပါအောင်ရှင်။အားပေးကြတဲ့ပရိသတ်တရားရှင်စီကိုလည်းကျေးဇူးတူဝင်တင်ရှိပါရဲ့ရှင်။